အားလုံးပဲမင်္ဂလာပါ3 computer 3D စင်တာမှာကြိုဆိုပါရစေဒီနေ့ပြောပြသွားပေးမယ်အကြောင်းအရာလေးကတော့ Microsoft Word lesson တွေတစ်ခုဖြစ်တဲ့ layout တက်တဲ့ဟာ paragraph group မှာရှိတဲ့ button တွေရဲ့အကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဒီဗီဒီယိုလေးထဲမှာတော့ကျွန်တော် layout တက်တဲ့ဟာ paragraph group မှာရှိတဲ့ဒီ button လေးတွေရဲ့အကြောင်းပြောပြပေးသွားမှာပေါ့နော်ဒီ layout တက်တဲ့ paragraph group မှာတော့ကျွန်တော် internet spacing ဆိုတဲ့ button လေး2မျိုးပဲရှိပါတယ်ဒီကောင်လေးတွေကဘာနဲ့ဆင်တူလဲဆိုတော့เนาะကျွန်တော်တို့ home တက်ထဲကကျွန်တော်တို့ဒီ indent ပေါ့နော် decrease indent နဲ့ increase indent button လေးနဲ့တဘောတရားချင်းတော့ခက်ဆင်ဆင်ရှိပါတယ်နောက်တစ်ခု spacing ပေါ့နော် spacing ကကြတော့ဘယ်ကောင်လေးနဲ့တဘောတရားချင်းတူလဲဆိုတော့ကျွန်တော်တို့ဒီနားလေးက home တက်ထဲက paragraph group မှာရှိတဲ့ line spacing လေးနဲ့တဘောတရားချင်းခက်ဆင်ဆင်လေးတွေရှိတယ်ဒါပေမဲ့သူကမတူဘူးပေါ့နော်ဆိုတော့ကျွန်တော် layout တက်ကိုတွားပါမယ် layout တက်ထဲကဒီမှာ indent ပေါ့နော် indent ဆိုတဲ့နေရာမှာကျွန်တော်တို့ left right ဆိုပြီးမှရှိပါတယ်အဲ့ဒီထဲမှာကျွန်တော်တို့ကဒီမှာကိုကျွန်တော်ခုစာရေးပြီးတော့စာရေးထားနော်3 computer 3D center ဆိုပြီးမှရေးထားတယ်အဲ့ဒီကောင်ကကြတော့ကျွန်တော်တို့ဒီ indent ရဲ့ left ဆိုတဲ့နေရာမှာကျွန်တော်တို့4လက်မှထားလိုက်မယ်ထိပ်မှာကျွန်တော်တို့က ruler bar နေရာမှာကျွန်တော်6လက်မှကြော်လေးရှိတယ်ပေါ့နော်အဲ့ဒါမှကျွန်တော်4လက်မှလောက်နေရာမှာရောက်ခိုင်းခြင်းနဲ့ဆိုရင်ကျွန်တော်တို့က4ကိုနှိပ်လိုက်မယ်ပြီးကြရင်အပြင်မှာ click တစ်ချက်ထောက်လိုက်တာနဲ့သူကကျွန်တော်ရဲ့စာလေးက4လက်မှတိ4လက်မှကွက်တိဖြစ်နေတာပါနော်ဒီလိုလေးတွေကျွန်တော်တို့ရောက်ပမှာပဲဖြစ်ပါတယ်ဒါကတနည်းပေါ့နော်သူ့ original နေကိုထားပြန်ပြီးတော့ရောက်ချင်နေဆိုရင်ကျွန်တော်0ပဲပြန်နှိပ်လိုက်ပါဒါဆိုရင်သူ့ original နေထားပြန်ပြီးတော့ရောက်သွားပါလိမ့်မယ်ဒီလိုပါပဲကျွန်တော်တို့တစ်လက်မှပဲဖြစ်ဖြစ်2လက်မှဖြစ်ဖြစ်3လက်မှပဲဖြစ်ဖြစ်ကိုကြိုက်တယ်လို့ဒီညမှာရေးပြီးတော့ရွှေ့လို့ရပါတယ်အဲ့လိုမျိုးမှမရွှေ့ချင်ဘူးဆိုရင်ကျွန်တော်တို့ကဒီထိပ်လေးမှာဒီ button လေးရှိရပါတော့ဒီကောင်လေးက button အပေါ်နဲ့အောက်ရှိတာအဲ့ထဲအောင်မှာကျွန်တော်တို့ကအပေါ်ထိပ်က button လေးကိုကျွန်တော်တို့ mouse လေးနဲ့ဖြီးပြီးတော့ကိုကြိုက်တဲ့နေရာလေးကိုကျွန်တော်တို့ရွှေ့လို့ရတယ်ပေါ့နော်နှစ်လက်မှကြိုက်ရင်နှစ်လက်မှကိုကျွန်တော်တို့ဖြီးဆွဲပြီးတော့ရွှေ့မယ်အဲ့လိုပဲခုနကလို4လက်မှကြိုက်ရင်4လက်မှအနေထားကိုကျွန်တော်တို့ဖြီးပြီးတော့ဆွဲပြီးတော့ရွှေ့လို့ရတယ်နော်ဆိုတော့ပြန်ပြီးတော့ထားလိုက်မယ်နော်နောက်တစ်ခုအနေနဲ့ကကြတော့ကျွန်တော်တို့ right ပေါ့နော် right ကကြတော့ကျွန်တော်တို့ညာဘက်မှာကျွန်တော်တို့ဒီ right ဆိုမှာတော့ကျွန်တော်6ကနေလာမှာပေါ့နော်အဲ့ဒီမှာကျွန်တော်2လက်မှလောက်ပဲကျွန်တော်အနေထားခြင်းနေဆိုရင်အပြင်မှာ click တစ်ချက်ထောက်မယ်ဒီမှာကျွန်တော်4လက်မှနေထားလိုက်မယ်ဒီကောင်ကဒီဘက်မှာစာမရှိတော့တိတ်မပေါ်ပေဘူးနော်ဆိုတော့ဒီစာလေးကျွန်တော်က right ကိုပို့လိုက်မယ်ဒါဆိုရင်သူကကျွန်တော်တို့ကဒီကောင် right ကိုပို့လိုက်ပြီဆိုတော့ဒီစာလေးနဲ့ကျွန်တော်ခုနကတော့ layout တက်မှာ2လေး2လက်မှဆိုမှထားထားရနော်သူက4ကိုကွက်တီရောက်သွားတာမျိုးမဟုတ်ဘဲနဲ့ကျွန်တော်4မရောက်ခင်လေးမှရောက်သွားဒီ2စစ်လောက်မှာသူကလာပြီးတော့ရောက်နေတာပေါ့နော်အဲ့ကောင်ကဘာလို့4ကိုကွက်တီမရောက်တာလဲဆိုတော့ဒီမှာ6ရဲ့ဘေးနားလေးမှာအစင်း20ကပို့နေတာအစင်း24ရပို့နေတော့သူက4ကွက်တီရောက်မှာမဟုတ်တကယ်လို့ဒါကျွန်တော်တို့တလက်မှကိုဒါရွှေ့လိုက်မယ်ဆိုရင်ဒီ5ဒီနားလောက်ကိုရောက်သွားမှာပေါ့နော်ဆိုတော့ကျွန်တော်ဒီမှာတလက်မှရွှေ့လိုက်တာ ਨੇ 5ရဲ့အစင်း20ကွက်တီလောက်ကိုကျွန်တော်ရွှေ့သွားတယ်ဒီစာကကျွန်တော်ခုနကတော့ညာဘက်ကနေပေါ်တယ်လို့ကျွန်တော်လှုပ်ထားလိုက်လို့နော်ဘယ်ဘက်ကနေဆိုရင်တော့သူကတိတ်တိတာမှာမဟုတ်ဘူးဒါပေမဲ့ button လေးကကြတော့သူ့ရဲ့ဒီအနေထားလေးမှာလာပြီးတော့ဒီမှာပေါ့နော်ဒီ ruler bar ရဲ့ထိပ်လေးမှာလာပြီးတော့ပေါ်နေမှာပဲဖြစ်ပါတယ်သူတလက်မှထားတယ်ဆိုတော့အကြောင်းကိုလာပြီးတော့ပေါ်ပြီးတော့တာပဲဖြစ်ပါတယ်ဆိုတော့ဒါက indent ပေါ့နော် indent ရဲ့အောက်ကကျွန်တော် left နဲ့ right ရဲ့ button လေးနှစ်ခုကိုဘယ်လိုသုံးအောင်မလဲဆိုတဲ့အကြောင်းအရာလေးရှင်းပြပေးတော့တာပဲဖြစ်ပါတယ်နောက်တစ်ခုအနေနဲ့ spacing ပေါ့နော် spacing ကကြတော့စာကြောင်းစိတ်ကျဲစလုံးစိတ်ကျဲကျွန်တော်တို့ဒီလိုမှတ်ယူထားတာပေါ့နော်ဒီ layout တက်ရဲ့ paragraph group မှာရှိတဲ့ spacing ကကြတော့သူ့မှာဘာထူးခြားလဲဆိုတော့ကျွန်တော်တို့ before နဲ့ after ဆိုတာရှိရပါတော့ before ဆိုတာကကြတော့မတိုင်ခင် after ဆိုတာကကြတော့ရှေ့ပေါ့နော်ကျွန်တော်အလွယ်တကူမှတ်လို့ရတယ်ဆိုရင်တော့အပေါ်အောက်ဒီ Microsoft Word မှာတော့ကျွန်တော်အပေါ်အောက်လို့ပဲကျွန်တော်မှတ်ထားလိုက်လို့ရတယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်စာရေးထားတယ်2 3 1 2 3ဆိုမှကျွန်တော်စာရေးထားရပါတော့စာရေးထားတဲ့အခါမှာကျွန်တော်2နားလေးကို click တစ်ချက်ထောက်လိုက်မယ် click တစ်ချက်ထောက်လိုက်တဲ့အခါမှာ before ကလည်း auto after ကလည်း auto ဆိုမှပေါ်နေရပါတော့ဆိုတော့ before ဆိုရင်ကျွန်တော်အလွယ်တကူမှတ်ထားလို့ရတာကအပေါ်ပေါ့နော် after ဆိုရင်တော့ out ပေါ့နော် before ဒီ spacing လေးရဲ့ before ရဲ့သဘောတရားက
ဒီကောင်လေးကို0 1 2 3 4များလာတာနဲ့မြသူ့ရဲ့အပေါ်မှာရှိတဲ့စာကြောင်းနဲ့သူကအကွာဝေးတဖြည်းဖြည်းချင်းကွာဟသွားမှာပဲဖြစ်ပါတယ်နောက်တစ်ခု after ရဲ့သဘောတရားကြအောက်ခြေပေါ့နော်ကျွန်တော်ဒီအောက်ခြေလေးမှာ after ကိုတွားရမယ်ဆိုရင်ဒီအောက်ခြေလေးကိုကျွန်တော်တို့ကဒီအောက်ဒီ15နားလေးမှာ click တစ်ချက်ထောက်လိုက်မယ်ပြီးကြရင် after ကိုတွားလိုက်တာနဲ့အောက်မှာရှိတဲ့3နဲ့ဒီစာကြောင်းလေးဒီစာပိုက်ကတဖြည်းဖြည်းချင်းကွာဟသွားမှာပဲဖြစ်ပါတယ် before က auto ဖြစ်နေပါတော့ဆိုတော့ကျွန်တော်လိုက်ပြီးတော့ကြည့်မယ်0ဆိုတော့တော့ပြောင်းလဲမှာမဟုတ်တဖြည်းဖြည်းချင်းများလာတာနဲ့အမျှအပေါ်ကစာကြောင်းနဲ့သူက spacing space တွေကတဖြည်းဖြည်းချင်းကွာဟသွားတာပဲဖြစ်ပါတယ်နောက်တစ်ခုဒီမှာအောက်ခြေဟာကိုပြောင်းရမယ်ဆိုရင်တော့ကျွန်တော်ပြီးနောက်ပေါ့နော်ပြီးနောက်ဆိုတော့အောက်ခြေမှာ auto ပြီးပြီဆိုရင်ကျွန်တော်တို့က0ခုနလိုပဲကျွန်တော်တို့တဖြည်းဖြည်းချင်းများလာတာနဲ့အမျှ2အောက်မှာရှိတဲ့စာကြောင်းနဲ့ဒီစာဖိုင်လေးနဲ့တဖြည်းဖြည်းချင်းကွာဟသွားတာပဲဖြစ်ပါတယ်ဒါကအလွယ်လင်းတကူเนาะကျွန်တော်ပုံမှန်ဆိုရင်တော့ enter ခောက်ပြီးတော့စာကြောင်းတွေကိုကျယ်လေးရှိကြတယ်အဲ့လိုမျိုးမလုပ်ဘဲနဲ့ကျွန်တော်တို့ကဒီlayout tab ထဲက paragraph group မှာရှိတဲ့ before နဲ့ after ကိုသုံးပြီးတော့ကျွန်တော်တို့တဖြည်းဖြည်းချင်းရွှေ့လို့ရတယ်ပေါ့နော်ပြန်ကျင်းနေဆိုရင်တော့ကျွန်တော်တို့ဒီမှာများနေတဲ့ကဏ္ဍလေးတွေကိုကျွန်တော်တို့တဖြည်းဖြည်းချင်းပြန်ပြီးတော့နည်းအောင်လုပ်လိုက်ပါဒါဆိုများသွားမှာပဲဖြစ်ပါတယ်သူ့ရဲ့ထူခြားချက်ကပေါ့နော်ကျွန်တော်တို့ဒီ before နဲ့ after ကအကျုံးမဝင်တဲ့ဟာတခုရှိတယ်ဘယ်လိုအနေထားနဲ့အကျုံးမဝင်ဘူးလဲဆိုရင်ကျွန်တော်bullet တွေကတုံးထားတယ်ဆိုရင်ဒီ layout တက်ရဲ့ paragraph group မှာရှိတဲ့ဒီ spacing ကအကျုံးမဝင်ပါဘူးဘာမှလုပ်လို့မရဘူးเนาะကျွန်တော် bullet တွေလောက်ထားတယ်ဆိုတော့ကျွန်တော်လုပ်ကြည့်လိုက်မယ်ဒီမှာကဒီကောင်လေးက1ပေါ့နော် bullet ခေါ်ထားလားbullet ခေါ်တာ2တွေကကြတော့ bullet မခေါ်ထားဘူးเนาะဆိုတော့ကျွန်တော်2နဲ့3ကိုကျွန်တော်တို့ bullet ခေါ်လိုက်မယ် bullet ဒီမှာတခါတည်း bullet ခေါ်လိုက်တာနဲ့တက်ပြိုင်နေဒီကွာဟတွေရဲ့စာကြောင်းနဲ့တခါတည်းအကုန်လုံးအပေါ်ရောက်သွားရတော့ bullet style ပြောင်းသွားမှာပဲဖြစ်ပါတယ်ဆိုတော့ဒီမှာပေါ့နော်ကျွန်တော်ပြောင်းသွားပြီအဲ့ဒီမှာခုနကကျွန်တော်ပြန်ပြီးတော့လုပ်ကြည့်လိုက်မယ် layout tab ကိုတွားမယ် paragraph group ကိုတွားမယ်ပြီးကြရင် before တဖြည်းဖြည်းချင်းများမယ်ကြိုက်တဲ့လောက်များသူကစာကြောင်းကအပေါ်ကစာကြောင်းနဲ့ကွာဟမှုမရှိဘူးအောက်ကဟာလေးတိုင်းပဲကြိုက်တဲ့လောက်များအောက်ကစာကြောင်းနဲ့သူကကွာဟမှုမရှိဘူးဒါပေမဲ့ဘူးလက်ကိုဒါကျွန်တော်တို့ကဖြုတ်လိုက်ပြီဆိုတာနဲ့တပြိုင်နက်စာကြောင်းတွေကကွာဟသွားမှာပါနော်ဒီလိုမျိုးကွာဟသွားလိမ့်မယ်ဆိုတော့ဒီနေ့မှာကျွန်တော်ရှင်းပြသွားတယ် layout tab ထဲက paragraph group မှာရှိတဲ့ indent button နဲ့ spacing button ရဲ့အကြောင်းကိုနားလည်သဘောပေါက်လိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်